ဘာလေးကိုပြောပြမှာလဲဆိုတော့ multiple choice ပေါ့နော် MCQ question လေးတွေကိုပြောပြပါမယ်အဲ့တော့ပထမဆုံးကတော့သူကဘာပြောထားလဲဆိုတော့ understanding longer phases of text ပေါ့နော်ဒီမှာကျွန်တော်စာပိုက်အကြီးကြီးကိုဖတ်တော့မယ်ပေါ့နော်အဲ့တော့အဲ့ဒီမှာ MCQ တွေပါပါတယ်တဲ့ to answer multiple choice questions you often need to carefully read two or more connected sentences or several connected sentences အဲ့တော့သူကပြောတာတော့ဘာပြောလဲဆိုတော့ကျွန်တော်တို့ MCQ ကိုဖြေဖို့ဆိုရင်တော့တဲ့စာကြောင်းတစ်ကြောင်းတွေကိုတွားကြည့်လို့မရတော့ပါဘူးတဲ့အဲ့ဒါလေးပြောတာပါဟိုခုနကပထမတော့ကျွန်တော်တို့ scanning လို့ပါတော့ quality ဖြေတော့ဆိုရင်တော့တစ်ကြောင်းတော့ကိုကြည့်နိုင်ရပါပြီဒီမှာ MCQ တွေဖြေမယ်ဆိုရင်တော့ကျွန်တော်တို့တစ်ကြောင်းလေးနဲ့တော့အဖြေမထွက်တော့ဘူးလို့ပြောတာပေါ့နော်အဲ့ဒါလေးကိုကြည့်ရပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ example လေးနဲ့စာပိုက်ကလေးနဲ့အရင်စကြည့်ကြည့်ပါမယ်အဲ့တော့ task 1.1 လေးစကြည့်ကြည့်တာပေါ့နော်အဲ့တော့ဒီမှာတော့ task 1.1 မှာတော့သူကဘာပြောထားလဲဆိုတော့ look at this extract from the IELTS reading passage read it quickly to find out the main points and then reread it more to carefully to get a more detailed understanding အဲ့တော့သူကဘာလုပ်ခိုင်းတာလဲဆိုတော့ဒီ passage တွေကိုပထမတစ်ခါဖတ်လိုက်မယ် main points တွေသိအောင်လို့ပြီးပြီဆိုရင်တော့နောက်တစ်ခါထပ်ဖတ်ပြီးတော့ detailed understanding ရအောင်လို့ဖတ်ကြည့်ပါတဲ့เนาะအဲ့ဒါလေးကိုပြောတာပါအဲ့တော့အဲ့ဆိုကျွန်တော်တို့ဒါလေးကိုဖတ်ကြည့်နိုင်မယ်ပေါ့နော်2မိနစ်လောက်တော့နည်းနည်းလေးအချိန်ပေးပြီးဖတ်အောင်ပေါ့နော်အဲ့တော့သူကစပြောထားတာ linguists agree that language is needed during reading but at which stage language becomes a necessity has become under debate past research has shown that animals have the ability to discriminate letters from one another but previously experts thought the ability to recognize written words was dependent on an ability to understand language. Findings recently published in the journal Science challenged this long-held notion, showing that despite having no linguistic skills, monkeys are able to tell the difference between sequences of letters that form real English words and those that do not. အဲ့တော့ဒါလေးကိုပဲဖတ်ပြီးတဲ့အချိန်မှာတော့နောက်ထပ်တစ်ခေါက်လေးကိုကနေစိတ်ထင်းရနေပြန်ဖတ်ကြည့်လိုက်ပါဖတ်ကြည့်ပြီးရင်တော့ကျွန်တော်တို့ 1.2 လေးကိုဆက်ဖြည့်ကြတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်တော့ 1.2 လေးကိုဆက်ကြည့်ကြည့်ပါမယ် 1.2 ကတော့ဘာပြောထားလဲဆိုတော့ without looking back at the extract အဲ့တော့ဒီတစ်ခေါက်ကတော့ကျွန်တော်တို့နှစ်ခေါက်ဖတ်ပြီးသွားပါပြီပထမ general idea ရအောင်ဖတ်ပါတယ်နောက်တစ်ခေါက်ကတော့နည်းနည်းလေးပို့ပြီးတော့ detail ရအောင်ကိုကနေဖတ်လိုက်ပါတယ်အဲ့တော့အဲ့ဒါဖတ်ပြီးသွားပြီဆိုတဲ့ကြောင့်ကိုအဲ့ဒီ passage ကိုမကြည့်တော့ပါဘူး try to explain what is in your own words ဒါကဘာကိုဆိုလိုတာလဲဆိုတော့ကို own words ကိုကနေပြန်ပြီးတော့ retell လုပ်ကြည့်ပါပြန်ပြောကြည့်ပါအဲ့ဒါမှဘာဖြစ်မလဲဆိုတော့ကိုဒီ passage ကိုနားလည်သွားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါမယ်အဲ့တော့ပထမတစ်ခါဖတ်လိုက်တယ်နောက်တစ်ခါလည်းထပ်ဖတ်လိုက်ပါတယ်ဖတ်ပြီးတဲ့အချိန်မှာကိုယ့်ရဲ့ own words တွေကိုကနေပြန်ပြင်ကြည့်နိုင်တာပေါ့အဲ့တော့ဒါမျိုးလေးနဲ့စဉ်းစားလို့ရပါတယ်အဲ့တော့ own words တွေရသွားပြီဆိုရင်တော့ကျမတို့ဒီမှာ1.3 နေ့ task 1.3 နေ့ကိုဆက်ကြည့်ကြည့်တော့မယ်ပေါ့နော်အဲ့တော့ task 1.3 နေ့ကတော့ဗာပြောထားလဲဆိုတော့ look at the questions below and choose the best answer ဒီမေးခွန်းလေးတွေကြည့်မယ်ပြီးရင်ကျမတို့အဖြေမှန်လေးတွေအကောင်းဆုံး answer လေးတွေရွေးကြတာပေါ့တဲ့အဲ့တော့သူကပြောထားတယ် one ကတော့ according to the paragraph ဒီ paragraph အရဆိုရင်တော့တဲ့ what point do linguists have different view on အဲ့တော့ဒီနေရာမှာဘယ်သူတွေက different view on ရှိတာလဲဆိုတော့ linguist တွေ linguist ဆိုတဲ့အဓိပ္ပာယ်ကတော့ဘာသာဗေဒပညာရှင်တွေကိုပြောတာပါ language တွေကိုပြောတာပါ language ကိုလေ့လာလိုက်စားသူတွေပေါ့နော်ဒါမျိုးလေးကိုပြောတာသူတို့က different views on ဘယ်ဟာပေါ်မှာသူတို့ different views တွေရှိတာလဲ at what point ပေါ့နော် what point do linguists have different views on ဆိုပြီးပြောတယ်အဲ့တော့ကျမတို့ဒါဆိုရင်အဖြေလေးတွေ multiple choice ဆိုတော့ eliminate လုပ်ဖို့စပြီးတော့ဖတ်ကြည့်ပါမယ်အဲ့တော့ A ကတော့ဘာပြောထားလဲဆိုတော့Animals are intelligent enough to learn how to read. အဲ့လိုပြောထားပါတယ် B ကတော့ our ability to read words is linked to our writing ability. C ကတော့ when our language ability begins to affect reading ability. D ကတော့ when early humans develop the ability to read and write လို့ပြောထားပါတယ်အဲ့တော့ဒီမှာတော့ animals are intelligent enough to learn how to read ဆိုတဲ့အကြောင်းလေးကျမတို့မတွေ့ခဲ့ပါဘူးအဲ့တော့ A ကအောက်ပါတယ် B ကတော့ our ability to read words is linked to our writing ability အကြောင်းလေးကျမတို့မတွေ့ထားတဲ့အတွက်ကြောင့် B ကလည်းအောက်ဖြစ်ပါတယ် C ကတော့အဖြေမှန်ပါဘာကြောင့်လဲဆိုတော့ when our language ability begins to affect reading ability အဲ့တော့အဲ့မှာကျမတို့ဘာသာကြောင်းဒီအဖြေဖြစ်သွားလဲဆိုတော့ပြန်ကြည့်ကြည့်မယ်ပေါ့နော်
တော့စာကြောင်းရဲ့ပထမဆုံးကိုစာပိုင်းရဲ့ပထမဆုံးကိုကြည့်လိုက်တဲ့အချိန်မှာဘာတွေ့ရလဲဆိုတော့ linguists agree that language is needed during reading but at which stage language becomes a necessity has come under debate ဆိုတော့ဖြစ်သွားပါတယ်အဲ့တော့အဲ့အတွက်ကြောင့်မလို့အဖြေမှန်ကတော့1ကတော့ C ပဲဖြစ်ပါတယ်เนาะသူကဘယ်အချိန်မှာ language က necessity မရှိမဖြစ်ဖြစ်သွားသလဲဒါမျိုးလေးပြောတာ reading အတွက်လိုမှန်းတော့သိတယ်ဒါပေမဲ့ဘယ်အချိန်မှာမှ which stage ဆိုတာ when နဲ့တူတူပဲဖြစ်သွားတဲ့အတွက်ကြောင့်သူကတော့1.3 ကတော့ C ပဲဖြစ်ပါတယ်အဲ့တော့ D ကတော့မှားသွားပါပြီ D ကဘာဖြစ်လဲဆိုတော့ when early humans develop the ability to read and write အဲ့တော့ early humans တွေဘာတွေအကြောင်းလဲမတွေ့ထားတဲ့ကြောင့် D ကလည်းအောက်ပဲဖြစ်သွားပါတယ်เนาะအဲ့ဒါဆိုရင်တော့ဒါလေးရမယ်လို့ထင်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့နောက်ထပ် multiple choice question လေးတွေကိုဆက်သွားပါတော့မယ်နောက်ထပ် multiple choice တွေကတော့ဒီမှာတော့ passage တွေနဲ့အားလေးနည်းလေးများပါတယ် passage တွေဖတ်ကြည့် multiple choice လေးတွေဆက်ဖြည့်ကြည့်ကြမယ်ပေါ့နော်အဲ့တော့ဒီမှာသူကဆက်ပြောပြထားတာ number 2မှာတော့ဘာပြောပြထားလဲဆိုတော့ different types of multiple choice မှာတဲ့ပုံစံလေးတွေကတော့မျိုးစုံရှိတယ်ပေါ့ဘလို့မျိုးစုံရှိတယ်ဆိုတော့ဟိုးရင်တော့ပုံစံလေးတွေမှာပြောထားတဲ့အထက်မှာ MCQ ကတစ်လုံးပဲရွေးရတယ်လည်းဖြစ်ချင်းဖြစ်မယ်တခါတလေကြာရင်တော့ two words ပေါ့နော် two words ပေါ့ two letters ပေါ့နှစ်ခုရွေးခိုင်းတာလည်းဖြစ်ချင်းဖြစ်မယ်တခါလေကျတော့ option 3ခု4ခုလောက်ပေးပြီးတော့3ခုတော့မဟုတ်ပေါ့နော် option 5ခု6ခုလောက်ပေးပြီးတော့3ခုရွေးရတာလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်ဒါလေးကိုပြောပြတာပါအဲ့တော့ဒီမှာတော့ကျွန်တော် multiple choice တွေကိုဆက်ပြင်ကြည့်တာပေါ့ဒီမှာတော့ပထမကတော့ဘာနဲ့သွားမလဲဆိုတော့နှစ်ခုရွေးတဲ့ဟာနဲ့ဆက်သွားမှာပေါ့နော်ကျွန်တော်ပထမတစ်ခုရွေးတာလေးပြီးပြီဆိုတော့ခုနှစ်ခုရွေးတဲ့ပုံစံလေးနဲ့ဆက်သွားမယ်ပေါ့အဲ့တော့ဒီမှာဖတ်ရမယ့်ဟာလေးကတော့ task 2.1 မှာ passage တွေပေးထားပါတယ်အဲ့ passage တွေမှာ paragraph လေးအားလုံးမှာ3 byte ပါပါတယ်အဲ့ဒါလေးကို45 second လောက်နဲ့ဖတ်ကြည့်လိုက်ပါပြီးတော့မှအောက်ကအဖြေလေးမိကုန်းလေးတွေကိုဆက်ဖြည့်ကြည့်ကြမယ်ပေါ့နော်ဟုတ်ပြီအဲ့တော့သူ့ကိုဖတ်တဲ့အချိန်မှာသူကခေါင်းစဉ်တွေကိုကျမတို့အရင်တည်းကပြောထားပါတယ်မိကုန်းလေးတွေ title လေးတွေအတွင်း title ဖတ်မယ်ပြီးရင် sub heading လေးတွေအတွင်း sub heading ဖတ်မယ်ပြီးရင်တော့ကျမတို့အပေါ်ဆုံးစာကြောင်းလေးတွေဖတ်ပြီးတော့ idea လေးတွေယူကြည့်ကြမယ်ပေါ့နော်အဲ့တော့ဒီမှာတော့သူပြောထားတယ် what do hurricanes mean for dolphins hurricane က dolphins တွေအတွက်ဘယ်လိုအဓိပ္ပာယ်ရှိလဲဘယ်လိုဆိုလို့လဲပေါ့အဲ့တော့ဒီမှာတော့ကျမတို့ဒီစာပိုက်မှာတော့တွေ့ရမှာ dolphins နဲ့ hurricane နဲ့ပတ်သက်မှုတွေကိုကျမတို့တွေ့ရမှာပေါ့ဘယ်လိုမျိုးတွေလဲဆိုတော့တွေ့ရမယ်အဲ့တော့ပထမဆုံးကျမတို့ first paragraph ရဲ့ first sentence ကိုဖတ်ကြည့်ပါမယ် hurricanes are typically associated with loss of life loss of property and economic devastation အဲ့တော့သူကဘာပြောထားလဲဆိုတော့ hurricanes တွေကဘာတွေနဲ့ဆက်ဆက်နေလဲပေါ့ပုံမှန်အားဖြင့်ကြည့်ရင်တော့ hurricane ဆိုတာဒီ loss of life ဘဝတွေတက်တည်ဆုံးရှုံးသွားမယ် loss of property အိမ်တွေယာတွေမဲ့သွားမယ်ဒါမှမဟုတ် economic devastation စီးပွားရေးပြက်ကတ်တွေကြုံမယ်ဆိုပြီးပြောတာပေါ့အဲ့တော့ခုဒါ hurricane မှမဟုတ်ပါဘူးမုန်တိုင်းတွေဆိုရင်ဒီလိုမျိုးဖြစ်တယ်ခုဒီမှာဗမာပြည်မှာဆိုရင်ဒီမှာ flooding တွေဖြစ်တယ်ဆိုရင် loss of life တို့ loss of property တို့ economic devastation ကိုကြုံရတာပဲဒါလေးတွေကိုထည့်သုံးလို့ရပါတယ်ကျွန်တော်တို့ natural disaster တွေဖြစ်ရင်ဒါမျိုးလေးတွေဖြစ်တယ်ဆိုတော့ရေးလို့ရတာပေါ့နော်အဲ့တော့ဒါတော့ဒီပထမတစ်ပိုင်းကတော့ hurricanes အကြောင်းပဲတွေ့သေးတယ်ကျွန်တော်တို့ဒီ dolphins အကြောင်းမတွေ့သေးပါဘူးအဲ့တော့နောက်တစ်ပတ်ကိုဆက်ဖတ်လိုက်တဲ့အချိန်မှာတော့ scientists lens reason that there were probably several related phenomena that combined could explain the apparent increase ဒီမှာတော့ apparent ဆိုတာတော့ obvious increase လို့ပြောဘာ increase ဖြစ်တယ်လဲဆိုတာတော့ကျွန်တော်တို့ဘာမှန်းတော့မသိပါဘူးဒါပေမဲ့နောက်ကလေးကိုနည်းနည်းဆက်ကြည့်ရကြပါ firstly after a female dolphin loses a calf အဲ့တော့ဒါကတော့ဘာ increase ဖြစ်လဲ dolphin နဲ့ increase ဖြစ်တာပဲဖြစ်ပါမယ်ဘာဖြစ်လို့လဲဆိုတော့နောက်မှာဆက်ပြောထားတယ် dolphin ဆိုပြောတဲ့အတွက်ကြောင့်ပါအဲ့ဆိုရင်တော့တတိယပိုင်းလေးဆက်ဖတ်ကြည့်ပါမယ် when hurricane Katrina blew through the Gulf the local shrimping crabbing and fishing industry အဲ့တော့ shrimps တွေ crab တွေเนาะပြီးရင် fish တွေရဲ့ industry တွေက ravage လို့ပြောထားပါတယ်အဲ့တော့ဒါက hurricane နဲ့ rain ဖြစ်ကော January ကုန်အစမပြေတော့ဘူးလို့ပြောတာပေါ့ industry အကုန်လုံးပြက်ကုန်လေပေါ့เนาะအဲ့ဒါလေးကိုပြောထားတာပါအဲ့တော့ဒါလေးကတော့ dolphins နဲ့ hurricane နဲ့ဘယ်လိုဆက်ဆက်လဲဆိုတာလေးကိုတွေ့ရမှာပေါ့เนาะအဲ့တော့ဒါကို general idea လေးရသွားပြီဆိုရင်တော့ကျွန်တော်တို့ question လေး 2.2 နေကိုစဖြေကြည့်တာပေါ့เนาะအဲ့တော့ question 2.2 မှာတော့သူကဘာပြောထားလဲဆိုတော့ look at this task ဒီမှာ task လေးကိုကြည့်ပါ what information do you need to find in the passage ထဲမှာဘယ် information တွေကိုရှာရမှာလဲတဲ့အဲ့တော့သူကစပြောထားပါတယ်which two possible issues that Miller believed may have caused the rise in dolphin numbers dolphins numbers တွေ
မြင့်လာတာဘာကြောင့်လဲပေါ့နော်ဘယ်လို issues ကြောင့်လဲတဲ့ Millers ကဘယ်လို use ထားလဲအဲ့တော့ကြည့်မယ်ဆိုရင်အဲ့တော့ increase ဆိုတဲ့ဟာနဲ့တူတဲ့ rise ဆိုတာနေကိုကျမတို့ခုနက second paragraph မှာတွေ့ပြီးသားပါအဲ့အတွက်ကြောင့်မလို့ကျမတို့ဘာလုပ်ရမလဲဆိုတော့ဒီ 2.2 ကိုဖြည့်ဖို့ဆိုရင်တော့ second paragraph ကိုဖတ်လိုက်ရပါပြီ။ဘာကြောင့်လဲဆိုတော့ second paragraph မှာကျမတို့ခုနကတွေ့ထားပြီးသားဖြစ်တဲ့ could explain the apparent increase ဆိုတဲ့စာလုံးလေးကြောင့်လည်းဖြစ်ပါတယ်။အဲ့တော့အဲ့စာလုံးလေးကိုဖတ်ပြီးတော့နောက်ကဟာလေးဆက်ကြည့်လိုက်ပါမယ်။အဲ့တော့သူက paragraph 2မှာတော့ဗာဆက်ပြောထားရဆိုတော့ firstly after a female dolphin loses a calf she can give birth again much sooner than if her calf had matured to adulthood အဲ့တော့ပထမဆုံးစပြောတာဒီ dolphin တွေဘာကြောင့် increase ဖြစ်လာတာလဲလို့ပြောတယ်ပထမကသူ့သားကောင်တိမ်သွားရင်သူကပြန်ပြီးတော့ထပ်မွေးလို့ရတယ်လို့ပြောထပ်မွေးတာက adulthood မရောက်ခင်ထက်ပိုပြီးမြန်တဲ့အတွက်ကြောင့်ပါတယ်ဒါလေးကတစ်ချက်အဲ့ဒါကိုသူကဆက်ရှင်းပြတယ် if a large number of calves perish as a result of Hurricane Katrina this would allow for a greater percentage of females to become reproductive active the following year by itself this didn't seem to adequately explain the increase in dolphin calves လို့ပြောပါတယ်ပြီးတော့မှဆက်ပြောထားတာ something else was going on that something was distinctively human လို့ပြောတယ်လူတွေနဲ့ဆိုင်ပါတယ်လို့ပြောထားပါတယ်နောက်တစ်ခုကတော့အဲ့တော့အဲ့ဒါကိုကြည့်ရင်တော့ကျွန်တော်တို့ဘာတွေ့ရလဲဆိုတော့အဖြေမှန်လေးကတော့ B နဲ့ E ပဲဖြစ်သွားပါတယ်။ဘာကြောင့် B လဲဆိုတော့ female dolphins were able to breed earlier than usual breed နဲ့ဘာနဲ့တူတူပဲလဲဆိုတော့ဟိုမှာပြောထားတယ် give up again much sooner နဲ့တူတူပဲပေါ့လို့ဒါက breed earlier နဲ့တူလို့သွားတာဖြစ်ပါတယ်။ပြီးတဲ့အခါမှာတော့ E ကတော့ဘာကြောင့်လဲဆိုတော့ခုနကလည်းဖတ်ပြီးသားပါ that something was distinctively human လူတွေကြောင့်ပဲဖြစ်နေတယ်တဲ့လို့ပြောတာ the dolphins had less contact with humans after the hurricane ဆိုပြီးတော့ဖြစ်သွားပါမယ်အဲ့တော့ဘာကြောင့်လူတွေနဲ့လဲဆိုတော့လူတွေနဲ့နောက်မှဆက်ပြောထားတယ် hurricane ပြီးပြီဆိုရင်လူတွေနဲ့တိတ်မတွေ့တော့ပါဘာဖြစ်လဲဆိုတော့ fishing industry တို့ဘာလို့အကုန်လုံးကမလာတော့တဲ့အတွက်ကြောင့်လူတွေနဲ့ contact နေသွားတယ်ဆိုတဲ့အတွက်ကြောင့် 2.2 ကတော့ B နဲ့ E ပဲဖြစ်ပါတယ်